အမေကိုခေါ်ရင်မိမကလက်မခံလို့ဆိုပြီးတားရင်ကဆွန့်လိုက်တဲ့84နှစ်ရွယ်ခိုးဝေးရမယ့်အဖွားအားမြတ်စည်းစွာမှခေါ်ယူဆောင်လျှောက်ခဲ့ပါတယ်။ဖွားမီကဒေါ်ကျင်သည်အသက်က84နှစ်မိဘအမီကဦးမောင်ငယ်ဒေါ်စိန်ရွှေခေါ်ယူခဲ့တဲ့နေရာကနှစ်ကရင်ကြီးရွာရေးမြို့အဖွားရဲ့အကြောင်းအရာအချင်းကတော့အဖွားကရေးမြို့နယ်နှစ်ကရင်ကြီးရွာဇာတိဖြစ်ပြီးဝေးချင်း9ဦးနဲ့တတရမြောက်ဖြစ်ပါတယ်။ငယ်စဉ်ကလေးတန်းတိပညာတညာခဲ့ပြီးဖခင်ကသွားဆိုင်လုပ်ငန်းလုပ်တယ်လို့သိရပါတယ်။အဖွားကအသက်16နှစ်အရွယ်မှာတရွာထဲနေဥတည်ညွန့်ဆိုသူနဲ့အိမ်တော်ကြပြီးယောက်ျားဖြစ်သူမှာယထာလတ်လို့သမားဖြစ်ပြီးအဖွားကတော့မိခိုးသူဖြစ်ရက်တည်ခဲ့ပါတယ်။အဖွားအသက်16နှစ်အရွယ်မှာအိမ်တော်ကြပြီးအသက်24နှစ်အရွယ်မှာအိမ်တော်ခဲ့ခဲ့ပါတယ်။အိမ်တော်ကြစဉ်တားလူဦးထွန်းကခဲ့ပြီးတားငယ်မှာအသက်30အရွယ်မှာတည်ဆုံးခဲ့ပြီးအခုအဖွားကိုတာဝန်ယူနေတော့တဲ့တားကြီးဖြစ်သူမှာတော့ကော့တော်ရွာသူနဲ့အိမ်တော်ကြကကော့တော်မှာပဲနေထိုင်တယ်လို့သိရပါတယ်။အဖွားတို့အိမ်တော်ကွဲပြီးအဖွားရဲ့ယောက်ျားဖြစ်သူမှာနောက်အိမ်တော်ပြုတ်သွားကအဖွားလည်းနောက်အိမ်တော်ထပ်ပြုတ်ခဲ့ခြင်းမရှိတော့ဘူးသိရပါတယ်။အဖွားမှာတယောက်တည်းနေထိုင်ရင်နေအိမ်ကိုလည်းကျန်းမာရေးတင်မကောင်းလို့စေကုသဇီးနဲ့လူလို့ပထမပေါင်းလန်ပြီးနောက်ရောင်းချခဲ့ရပါတယ်။အားလုံးလည်းကုန်သွားပြီလို့သိရပါတယ်။အဖွားမှာအသက်အရွယ်ရနေရစရာလည်းမရှိတော့တားဖြစ်သူရဲ့နေအိမ်မှာကတ်နေခဲ့ပြီးရက်ွက်ကပေးစာကန်းစာနဲ့ဆာနာတလားသူများရဲ့ဝိုင်းဝန်းပေးကမ်းမှုများနဲ့ယက်တည်ခဲ့နေတာကြားပါပြီဟုဆိုပါတယ်။အခုအခါအဖွားကတ်နေတဲ့အိမ်ကရောင်းချကပြောင်းလာမှဖြစ်ပြီးအဖွားတယောက်တည်းကျန်ခဲ့မှဖြစ်လို့ရက်ွက်လူကြီးများကကော့တူရွာမှာနေတဲ့အဖွားရဲ့သားဖြစ်သူကိုအဖွားအားကြည့်ရှုပြီးကိုဆက်သွယ်တဲ့အခါသားဖြစ်သူကအမေကိုခေါ်ရင်သူ့မိဘကလက်မခံဘဲသူ့ကိုပါကွာပြစ်မယ်ပြောတာကြောင့်တာဝန်ယူရမယ့်အကြောင်းပြောဆိုပါတယ်။နောက်ဆုံးခုခုရမယ့်ဖြစ်သွားတဲ့အသက်84နှစ်ရွယ်အဖွားအားမော်လမြေမြို့ညာစည်းစာဘိုးဝါရီသားကလက်ခံဆောင်ရှောက်ပေးနိုင်ရန်ဆက်သွယ်၍အကျိုးတော်ဆောင်အဖွဲ့ကညာစည်းစာနဲ့နိုင်ငံမောက်ဆရာတော်ဗရဏနန္ဒီယထံရှောက်ထားခဲ့ပြီးဆရာတော်ရဲ့နိုင်ငံမှုနဲ့ထပ်မံစုံစမ်းမေးမြန်းရာဖြစ်စဉ်မှာအမှန်တကယ်ဖြစ်ပြီးအဖွားကိုဆောင်ရွက်ရန်လိုအပ်နေကအဖွားရဲ့တားဖြစ်သူမှလည်းမိခင်အားဆွတ်လို့ကြောင်းညာစည်းစာပို့ရန်လူကြီးများရှိစာချုပ်မှာလက်မှတ်ပါထိုးပေးလိုက်တဲ့ဖြင့်အဖွားကိုခေါ်ယူက29ရက်17လ2022ကစပြီးညာစည်းစာဤတာကနေရေးကနေတည်ရေးထိဘဝနေဝင်ရေးတစ်ခုလုံးကိုတာဝန်ယူဆောင်ရွက်ပေးလိုက်ပြီဖြစ်ပါလေညာစည်းစာရောက်မှတော့အဖွားနောက်ရေးစည်းရင်ကြရပါပြီဘဝတွေအေးချမ်းကြပါစီဖះကိုကြီးညိုကသူ့အိုသူနာလူကြီးရာဤဆိုတဲ့စာသေးကိုတွေ့ရလို့ခုလိုပဲတနာစရာအကြောင်းအရာလေးကိုပြန်လဲညှပ်ဝေပြလိုက်ရပါတယ်ခင်မောဖြစ်သူကိုထမိန်သားခိုစားတယ်ဆိုပြီးဝေဖန်တိုက်ခတ်မှုတွေကြောင့်အခုလိုပဲရှင်းပြလာတာကတော့ဘေဘီမောင်ပဲဖြစ်ပါတယ်ရုပ်ဆောင်ဘေဘီမောင်ကတော့မီဒီယာတစ်ခုကနေသူ့ရဲ့ခင်မွန်းအပေါ်မှာအထင်မြင်မှားပြီးဝေဖန်မှုတွေကိုအခုလိုပဲပြန်လည်တုတ်ပြန်လာခဲ့တာပါကိုသားကန်းကတော့မိမအောင်မြင်နေတာကိုယောက်ျားကလက်ခုပ်ကြည့်ပါတယ်ဒါကြောင့်မလို့နောက်ပယ်မှာနေပြီးတော့မထင်ပေါ်ပဲနေရတဲ့သူ့ဘဝကိုလည်းသူကရောင်ရဲပါတယ်တဲ့ထမိန်နာခိုစားပြီးဘေဘီကရှာနိုင်တာပေါ့ဆိုပြီးမတိပဲပြောနေကြတဲ့ကိုသားကန်းအတွက်တော့စိတ်မကောင်းပါဘူးဆိုပြီးခင်မွန်းအပေါ်မှာဝေဖန်တိုက်ခိုက်တဲ့သူတွေကိုတော့အခုလိုပဲပြန်လဲတုတ်ပြန်လာတာပဲဖြစ်ပါလေရှင်မင်္ဂလာပါရှင်ကိုမွေးထားတဲ့သားသမီးကိုပြက်နိုင်တဲ့မိခင်ဆိုတာမရှိပါဘူးဆိုပြီးဝမ်းနဲ့ဆောင်ရွဖွင့်လာတာကတော့တရုတ်ဆောင်ထထမိုးပဲဖြစ်ပါတယ်တရုတ်ဆောင်ထထမိုးကတော့အကောင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဇက်ကောင်တွေမှာအပြည့်ပြည့်ဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်မလို့ပြည်သက်တွေရဲ့တခဲနဲ့အပြည့်မှုကိုအခိုင်အမာရရှိထားပါလေရှင်အခုတခါဆိုရင်တော့တရုတ်ဆောင်ထထမိုးကကိုမွေးတဲ့သားသမီးကိုပြက်နိုင်တဲ့မိခင်ဆိုတာမရှိပါဘူးဆိုပြီးအခုလိုပဲဝမ်းလဲစွာရင်ဖွင့်လာခဲ့တာပါတရုတ်ဆောင်ထထမိုးကတော့ကိုမွေးတဲ့သားသမီးကိုပြက်နိုင်တဲ့မိခင်ဆိုတာမရှိပါဘူးသမီးလေးနဲ့ပြန်ဆုံမဲ့နေ့တစ်နေ့ကိုမျှော်လင့်နေပါတယ်လူတွေကအားနဲ့ချက်ကိုတည်နေကြတော့လဲနင်းပါတယ်အိမ်တော်ကြီးမှလည်းတယောက်ပြီးတယောက်ပြောင်းလဲလို့လဲပြောဆိုဝေဖန်ခြင်းလဲခံရပါတယ်ဘသူကပြောင်းကျင်လဲဆိုတာကိုတော့ပြောပြလာခဲ့ပါတယ်ဒါကိုတော့ပြန်လည်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့မင်္ဂလာပါရှင်။ထိုင်းနိုင်ငံမှာတော့မြန်မာလူသားတဝူးကတော့သူ့ရဲ့ဇနီးဖြစ်သူကိုဓာတ်နဲ့ထိုးတက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ညပိုင်းမှာတော့ထိုင်းနိုင်ငံဘန်ကောက်မြို့စမပကန်ကငါးရက်တိုက်တစ်ခုမှာတော့အဆိုပါလူသတ်မှုဖြစ်ပွားခဲ့တာပါတိုက်ခန်းမှာနေထိုင်တဲ့အမျိုးသမီးတဦးကိုတော့လေဗင်းနဲ့ဝမ်ပိုက်မှာဓာတ်နဲ့ထိုးတဲ့တဲ့ဒဏ်ရာတွေနဲ့တည်ဆုံးနေတာပဲဖြစ်ပါတယ်ပြစ်မှုကျွလွန်သူကတော့မြန်မာနိုင်ငံသားအမျိုးသားတဦးဖြစ်ပြီးတည်ဆုံးသူအမျိုးသမီးရဲ့ခင်မုန်းဖြစ်တယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်လူမှုရေးပြဿနာတွေကြောင့်အခုလိုပဲလူသတ်မှုကျွလွန်ခဲ့ရတယ်လို့ပဲသိရှိထားရပါတယ်ရှင်
ဆလဘီတေဆက်ပင်ချနယ်တရင်ကတော့ရန်ကုန်တိုင်းမင်္ဂလာရုံမြို့နယ်ကကျူကျော်ရီကိုတော့ဖြတ်သိမ်းခဲ့တဲ့နေအိမ်တွေရဲ့ခြံစည်းရိုးတွေခတ်ထားတဲ့အကာရံတွေပြုတ်ထားတယ်လို့သိရပါတယ်ဖြတ်ဖို့အတွက်ကြံနေတဲ့နေအိမ်တွေကိုတော့နိုဝင်ဘာလ24ရက်နေ့ကပြီးဖြတ်သိမ်းပေးဖို့ဖိအားပေးနေတယ်လို့သိရပါတယ်နာဆာကအာနာပိုင်းနေအနေနဲ့ကတော့နိုဝင်ဘာလ24ရက်နေ့ကနေအချို့ကိုအပြီး ဖေရှားရှင်းလင်းခိုင်းခဲ့တာဖြစ်ပြီးတော့ဒီကနေ့မနက်မှာတော့ဖြတ်သိမ်းခံတဲ့အိမ်တွေရဲ့ခြံစည်းရိုးကတ်ထားတဲ့ပက်လေကိုင်ရန်ထားတာကိုသိရပါတယ်။ဒါအပြင်လည်းခြံစည်းရိုးအပြင်ဘက်မှာစစ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေအများအပြားနေရာယူထားတာဖြစ်ပြီးကလတ်ဆာနေအိမ်တွေကိုလည်းဖေရှားဖို့နဲ့ကျန်တဲ့အိမ်တွေကိုဒီကနေ့အပြီးရွှေ့ဖို့အတည်ပြုထားတယ်လို့သိရပါတယ်။ နာဆာကအနေနဲ့မင်္ဂလာရုံမြို့နယ်ကဂုံကြီးနီရက်ွက်မြင်းမြောင်ရက်ွက်နဲ့ဓမ္မပါလာရက်ွက်မြောက်ရီစိုက်ကင်းရက်ွက်နဲ့စံသမာရီရက်ွက်တွေနေအိမ်တောင်ကျော်ကိုတော့တပ်ပိုင်းမြင်းနဲ့စမှုစုံမြေမှာကျူးကျော်ရယ်ဆိုပြီးဖယ်ရှားခဲ့တာပဲဖြစ်ပါတယ်ရှင်။ ဆလဘီတိဆက်ပေးတဲ့တဲ့တင်အကြောင်းအရာဒီကတော့ကချင်ပြည်နယ်ဖားကန့်မြို့နယ်ကာမိုင်းမြို့မှာတော့အထွေထွေအုပ်ချုပ်ရေးမှုယုံအတွင်းမှာနေလယ်ပိုင်းကလက်နက်ကြီးကြီးတိုက်ရောက်ခဲ့ပြီးထွေအုပ်ဝန်ထမ်းတအူးသေးဆုံးသွားတယ်လို့သိရပါတယ်။နိုဝင်ဘာလ24ရက်နေ့နေ့လယ်ပိုင်းကတော့ကာမိုင်းမြို့အနီးတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပြီးနာဆာကတပ်ဖက်ကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်မှုတ
ဆောင်ကြတဲ့နေ့အတူကြာရစက်ကောင်တွေမှာအပြင်းထန်ရတယ်လို့သိရပါတယ်။လက်ရှိမှာတော့ဒဏ်ရာရတဲ့သူတွေကိုတော့မြကြီးနားစင်ကိုပို့ဆောင်ထားတယ်လို့သိရပါတယ်ရှင်။ ဆလဘီတက်ဆက်ပြီးတဲ့နယ်သတင်းကြောင်းရာလေးကတော့မန္တလေးမြို့မှာညာဘက်ကအမျိုးသမီးတဦးဆိုင်ကယ်စီးလာတဲ့အမည်မသိအမျိုးသားနှစ်ဦးကတော့အဆင်နဲ့ပတ်ပြီးဆိုင်ကယ်ကိုလူဖို့ကြိုးစားခဲ့တယ်လို့သိရပါတယ်။နိုဝင်ဘာလ23ရက်ညာဘက်ကတော့မဟာအောင်မြို့နယ်36လမ်း86ခုနှစ်ဆက်ကိုလမ်းကြောင်းမှာတော့အမျိုးသမီးတဦးကိုဆိုင်ကယ်နဲ့အမျိုးသားနှစ်ဦးကဦးကောင်းဘော်ကနေအဆင်ရည်နဲ့လောင်းချတာဖြ
အဆစ်အပျော်စားနဲ့အပတ်ခံရတဲ့အတွက်အမျိုးသမီးကတော့တတ်တရရခဲ့တယ်လို့သိရပါတယ်ရှင်။ဒါကြောင့်မလို့မြန်မာနိုင်ငံမှာလည်းတည်ထားမယ့်အနေအထားတွေဖြစ်နေပါတယ်ရှင်။ဆလဘီတဆက်ပြီးကျတဲ့ပြပအကြောင်းအရာလေးကတော့အာဂျင်တီးနားကိုအနံ့ရသွားခဲ့တဲ့ပွဲမှာတော့ဆော်ရီနောက်ခံလူရဲ့ထိတ်လန့်ပွင့်ရဒဏ်ရာရမှုမှာတော့အရေးပေါ်ဖွဲ့စည်းကူတာမှုကိုခံယူခဲ့ရတယ်လို့သိရှိထားရပါတယ်။အင်္ဂါနေ့ကအာဂျင်တီးနားအသင်းကိုအနံ့ရခဲ့တဲ့ပွဲမှာတော့ဆာရီအာရေဗီးယားနောက်ခံလူဘောလုံးသမားကိုတော့သူတို့အသင်းကိုသမားနဲ့ထိခိုက်ခဲ့တာဖြစ်ပြီးထိတ်လန့်စရာဒဏ်ရာပြင်းထန်ရသွားခဲ့တယ်လို့အရေးပေါ်ဖွဲ့စည်းကူတာမှုခံယူခဲ့ရပါတယ်။နောက်ခံလူကတော့ပွဲစဉ်အတွင်းမှာဂိုသမားရဲ့ဒူးနဲ့မျက်နှာကိုတိုက်မိသွားတာဖြစ်ပြီးမြေပြင်မှာလဲကျသွားတာပါထန်းစင်နဲ့ခွင်းကနေလဲထွက်ခွာသွားခဲ့ရပါတယ်ထိခိုက်မှုကြောင့်မလို့မေးယိုးကျူတာတွေမျက်နှာအယိုးကျူတာနဲ့အတွင်းမှာတွေးထက်တဲ့ဝေဒနာကိုခံစားနေရတယ်လို့သိရပါတယ်ရှင်အဲ့ဒီလိုထိခိုက်ခံရတဲ့အတွေ့အကြုံမလို့နောက်ခံလူကတော့ကာတာစေယုံမှာခွဲစိတ်ကုသမှုခံယူနေရတာဖြစ်ပြီးခွဲစိတ်ကုသမှုအောင်မြင်ခဲ့တယ်လို့လဲဆော်ရီအာရေဗျာအတင်းကအခုလိုပဲထုတ်ပြန်ထားတာပဲဖြစ်ပါတယ်ရှင်။ဆလဘီတင်ဆက်ပေးခြင်းနဲ့တရင်အကြောင်းအရာလေးတွေကတော့ AR တိုင်းဒေတာကြီးမှာတော့ပဒိန်မြို့တမောချင်းနေမည်ရဲစခန်းအပိုင်းပဒိန်ကျိုးတရာအောင်မှာချစ်သူရီစာဇုံတွဲတွေရွှေတဲ့ပစ္စည်းလူယူတတ်မှုတွေစစ်စစ်ပေါ်ပေါက်ချက်အရာတေးတန်းထောင်တန်းနဲ့24ရက်17လ2022ခုနှစ်ရက်ပိုင်းမှာတော့ပသိမ်ခရိုင်တရားရုံးမှာအမိန့်ချမှတ်လိုက်ကြောင်းသိရပါတယ်ရှင်။အမှုဖြစ်ပွားခဲ့တဲ့အကြောင်းအရာကတော့တင်ငန်းဆောင်ယူပွဲကိုဖော်ပြခဲ့တာဖြစ်ပြီးတော့ထပ်မံဖော်ပြခြင်းမပြုတော့ပါဘူးလို့လည်းကြားသိရပါတယ်။24ရက်6လ2022ခုနှစ်ရက်နေ့ကတော့တင်မောကြီးရဲစခန်းအမှုအမတ်ပ44မြင်းဆောင်2020ရာဇတ်ကြီးပုံမှန်394မြင်းဆောင်300နှင့်အမှုစစခန်းမှုရဲအုပ်ကြီးစိုးနိုင်အမှုကိုတော့ AR တိုက်ဒေတာကြီးမြန်မာနိုင်ငံရဲတပ်ဖွဲ့
အဖွဲ့ငယ်များဖွဲ့စည်းပြီးဟန်ချက်နေနေပြည်သူပူပေါင်းဆောင်ရွက်ချင်းကြောင့်မလို့ရဲ့အတူတွင်မှာပဲတရားခံအမျိုးသားနှစ်ဦးကိုနဲ့ချွေးရပစ္စည်းရောက်ချပေးတဲ့အတူအမျိုးသမီးတအူစုစုပေါင်းသုံးဦးကိုတော့လက်ပုတ်တာမျိုးနယ်မှာတတိယကံပစ္စည်းတွေနဲ့အတူဖမ်းဆီးရရှိခဲ့တာပါဖမ်းဆီးရရှိတဲ့တရားခံတွေကိုတော့ ကျင်းအောင်ထွေးအသက်22နှစ်ချင်းမင်းသူအသက်24နှစ်၎င်းတို့ကတော့ပစ္စည်းလူယူလူတက်မှုဖြစ်သွားခဲ့တဲ့ပစ္စည်းထုတ်ခွဲရောင်းချတဲ့အမျိုးသမီးကတော့ကျင်းအောင်ထွေးရဲ့ဇနီးထက်ထက်မိုးဦးဖြစ်တယ်လို့သိရပါတယ်။ဖော်ပြတဲ့တရားခံတရားခံတွေကိုတော့22ရက်စတလ2022ခုနှစ်ရုံးတော်ကနေပြည်တယ်ချမှတ်လိုက်တယ်လို့အမျိုးသားတရားခံနှစ်ဦးကိုတော့လူရဲမှုထောင်ဒဏ် 10နှစ်နဲ့အတူလူတက်လူနေရောက်တမှုကတော့တည်တယ်ပစ္စည်းရောင်းချပေးတဲ့အမျိုးသမီးကတော့ထောင်ဒဏ် 2နှစ်ချမှတ်လိုက်တယ်လို့သိရပါတယ်ရှင်။